စေနေကရောင်ကြောင်ပါပြောင်ခဲ့သူအာနီစလော့ရိုင်ကလောကလီဗာပူးကိုရုတ်တရက်ခွဲခွာခဲ့ပေမဲ့အမွေးနှစ်ကောင်းချန်ထားရစ်ခဲ့ပါတယ်။ရိုင်ကလောချန်ထားရစ်တဲ့ကစားသမားအစုပွဲကစူပလာမျောလင်းချက်တွေကိုအသက်သွင်းနိုင်စွမ်းရှိနေသေးပါ။အဲ့ဒီကစားသမားအမွေးနှစ်ကြောင့်ပဲလက်ရှိလီဗာပူးနီးပြအာနီစလော့ကသူ့ရဲ့ပထမဆုံးရာသီမှာပရီးမီးယားလိချန်ပီယံဆုကိုသိမ်းပိုက်နိုင်ခဲ့တာပါ။ရိုင်ကလောလက်ထက်မှာစူပလာတွေနဲ့ယင်းနှီးကျွမ်းဝင်ပြီးသားလီဗာပူးကစားသမားတွေဟာအာနီစလော့ရဲ့ပထမဆုံးပရီးမီးယားလိရာသီကိုခက်ခဲမရှိအောင်ပါရမီဖြည့်ပေးခဲ့ကြပါတယ်။အာနီစလော့ကလီဗာပူးတင်ကစားဟန်ကိုနည်းနည်းလေး upgrade လုပ်ပြီးပရီးမီးယားလိချန်ပီယံအောင်ပွဲကိုယူခဲ့တာပါ။လက်ရှိရာသီမှာတော့လီဗာပူးကအပြောင်းလဲသိမ်းများလာပါတယ်။တိုက်စစ်ကစားသမားတွေ3ဦးထိသိမ်းပိုက်ခဲ့တဲ့အီဆက် Ekitiki, Florian Wirtz တို့3ဦးထဲမှာ Ekitiki 2ဦးပဲလီဗာပူးနဲ့အမြန်ဆုံးအသားကျခဲ့ပါတယ်။အီဆက်နဲ့ Florian Wirtz ကတကူးမှမသွင်းနိုင်ပဲတန်တရာကျော်ရန်ချင်းကောင်တွေဖြစ်နေပါတယ်။ဟန်ချက်မကြီးတဲ့တိုက်စစ်ကြောင့်ဆာလာလည်းရုန်းကန်လာပြီးဂိုးဖန်တီးမှုတွေသိမ်းမလုပ်နိုင်တော့ပါဘူး။ဆာလာကိုအရင်ကပို့သိမ်းပြီးဆိုပြီးတောင်းဆိုတဲ့တွေလည်းထွက်လာခဲ့ပါတယ်။တိုက်စစ်ကစားသမားတွေကအလုံးမဖြစ်တာမဟုတ်ပဲအာနီစလော့အာဂိုတကြီးသိမ်းပိုက်ခဲ့တဲ့ခံစစ်ကစားသမားဖရင်ဘောင်နဲ့ကာကတ်တို့ကလည်းလီဗာပူးမှာအစွမ်းမပြနိုင်သေးပါဘူး။ဖရင်ဘောင်နဲ့ကာကတ်ကိုအာနီစလော့ကအာနိုနဲ့ Robertson 2.0 ဖြစ်မျှော်လင့်ခဲ့တာပါ။ဒါပေမဲ့သူတို့နှစ်ဦးစလုံးကမျှော်လင့်ထားသလိုဖြစ်မလာပဲအာနိုမရှိတဲ့ဒဏ်ကိုလီဗာပူးအကြီးကျယ်ခံစားနေရပါတယ်။အာနီစလော့က Florian Wirtz ကြောင့်ပြီးခဲ့တဲ့ရာသီကအကောင်းခဲ့တဲ့ကွင်းလယ်ထိုင်ကိုပြောင်းလဲပစ်ခဲ့တဲ့ Gravenberch, Szoboszlai, McAllister နဲ့ကွင်းလယ်အစုအဖွဲ့ကပြီးခဲ့တဲ့ရာသီလီဗာပူးရဲ့ပရီးမီးယားလိချန်ပီယံခီးအတွက်အတော်လေးအရေးပါခဲ့တာပါ။လက်ရှိရာသီမှာတော့ Szoboszlai ကညာနောက်ခက်လူဖြစ်ကစားခြင်းတွေများလာပြီးခြေစွမ်းကျသလိုလည်းဖြစ်သွားပါတယ်။အာနီစလော့ကရိုင်ကလော့ရဲ့ခြေရလက်ရတွေအကုန်ဖြောက်ကသူ့ရဲ့ကိုယ်ပိုင်ဟန်နဲ့လီဗာပူးကိုတိစောက်ချင်နေတာပါ။အဲဒီအကူပြောင်းကာလမှာရှက်ရုံပွဲအရှုံးတွေနဲ့ရင်ဆိုင်ပြီးလီဗာပူးက82နှစ်အတွင်းအဆိုးရွားဆုံးရလဒ်ကိုလည်းရင်ဆိုင်နေရတာပါ။လက်ရှိရလဒ်ဆိုးတွေကလည်းအမြန်ဆုံးရုံးမထွက်နိုင်ဘူးဆိုရင်အာနီစလော့ကိုစင်နေကအရောင်ကြောင့်ပါပြောင်ခဲ့သူလိုပဲတစိမ့်ကတ်ရတော့မှာဖြစ်ပါတယ်။ M9 Sport မှာတင်ဆက်ပါတယ်ဘောလုံးနဲ့ပတ်သက်ပြီးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုစူးစမ်းတင်ဆက်ပေးနေတဲ့ကျွန်တော်တို့ page ကို like and follow လုပ်ပြီးတော့အားပေးဖို့လည်းမမေ့ပါနဲ့တော့အားလုံးပဲရှင်လန်းချမ်းမြေ့ကြပါသည်ခင်ဗျာ